မြန်မာနိုင်ငံကပင်လယ်ငါးဖမ်းလုပ်သားတွေအတွက်ကံဝေးငါးဖမ်းလုပ်ငန်းအတွေ့အကြုံရဖို့ဂျပန်နိုင်ငံကနှီးပညာပံ့ပိုးပေးသွားဖို့ရှိပါတယ်ဒီသတင်းကိုယူပါအောင်ကပစ်ပို့ထားပါရရှင်မြန်မာနိုင်ငံငါးလုံငန်းဖွဲ့ချုပ်နဲ့ဂျပန်နိုင်ငံရှိမိုတာဒေတာကငါးဖက်ဆက်တွေအတင်းတို့ပူးပေါင်းပြီးမြန်မာငါးဖက်လုံသားတွေပင်လယ်နယ်ပိုင်းကငါးဖက်လုံငန်းအတွေ့အကြုံနဲ့ဤပညာတွေရဖို့ပူးပေါင်းဆောင်ရွက်သွားမှာပါဒီအစီအစဉ်မှာတင်နန်းသား73ဦးပါဝင်မှာဖြစ်ပြီးဂျပန်စာတင်ကြားရေးလုပ်ငန်းတွေစတင်နေပြီဖြစ်ပါတယ်ဒါကတော့ဘယ်လိုပြောမလဲအိမ်မက်ပေါ့မမျော်လင့်လာတဲ့အိမ်မက်တစ်ခုကိုယ့်စီရောက်လာတဲ့ပုံစံမျိုးပဲပေါ့ကိုယ်တွေထင်နေရတာတော့တော့ဆယ်ဒီပင်လယ်ထဲမှာပဲနေခဲ့ရမှာပဲထင်တာလေခုလိုခွင့်ရေးကြုံလာတဲ့အခါကျွန်တော်လည်းတွားကျင်တဲ့ဆန္ဒလေးတွေဖြစ်တာနဲ့အင်တာဗျူးဝင်ပြည်တယ်အဲ့ဒါနဲ့တော့ဘုစိတ်ကူးလေးတွေပေါ်လာတာပေါ့ကျန်တာကတော့နောက်မှစိတ်ကူးလေးကတော့အများကြီးရှိတာပေါ့တင်းတန်းသားတွေအနေနဲ့ဂျပန်ပင်လယ်နယ်ပိုင်းကရေထုအလယ်လောမှာရှိတဲ့ကင်မဲတိုင်ငါးမျိုးကိုဖမ်းဆီးတင်ကြရင်ဤပညာတွေရယူရမှာပါဒီငါးနဲ့မျိုးရင်းတူတဲ့ငါးမျိုးကိုမြေကျဉ်းစုဘက်မှာတွေ့နိုင်ပြီးထိုင်းလိုတာဝန်လို့ခေါ်ပြီးမြန်မာလိုတော့မျက်လုံးလာငါးလို့ခေါ်ကြပါတယ်ရှီဘိုဒါဒေသမှာမြန်မာတင်းတန်းသားတွေကငါးဖက်ဤပညာတွေရယူဖို့ဂျပန်စာအခြေခံတင်ကြားပေးနေတယ်လို့တင်းတန်းဆရာကပြောပါတယ်အကြောင်းအရာတော့ဒီဂျပန်စကားပြောပေါ့နော်ဒီဟီရာဂါနာကာတာကနာရေးပုံရေးနည်းပေါ့နော်ဟိုရောက်ရင်အဆင်ပြေအောင်လို့ရေးပုံရေးနည်းပြီးတော့မှ basic ပေါ့နော်အခြေခံဟိုမှာစကားပြောရလဲအဆင်ပြေအောင်အဲပြီးတော့မှဟိုရောက်ကြရင်လည်းသူတို့ training 3လပေါ့နော်3လလား6လလားတော့တေချာတော့မသိဘူးပေါ့နော်အဲရှိရဆိုတော့အဲ့ကြရင်လည်းနည်းနည်းပွားပွား communication ပေါ့နော်အဆင်ပြေအောင်လို့ပေါ့နော်ကျွန်တော်နေဒီကနေပြင်ဆင်ပေးတဲ့သဘောမျိုးပါခင်ဗျာမြန်မာနိုင်ငံမှာတူနာငါးလိုပင်လယ်နယ်ပိုင်းမှာပဲရနိုင်တဲ့ငါးတွေကိုဖမ်းဆီးတဲ့နည်းပညာမရှိတာကြောင့်ဒီလိုလုပ်ငန်းတွေကိုနိုင်ငံသားတွေကလုပ်ကိုင်နိုင်တာမရှိသေးပါဘူးဒီလုပ်ငန်းတွေလုပ်ကိုင်နိုင်ဖို့ကြွညင်လုပ်သားလိုအပ်ချက်ကိုဖြည့်ဆည်းတဲ့အနေနဲ့နှစ်နိုင်ငံပူးပေါင်းဆောင်ရွက်ကြတာဖြစ်ပါတယ်ကျွန်မကယူပါအောင်ပါ